တတိယကျိန်မြောက်မြမရိုးရာပကြီးပြဝဲတစ်ခုကိုရန်ကုန်မြို့ပြည်လန်းမှာရှိတဲ့တော်ဝင်စင်တာပထမရက်မှာမနေ့ကစတင်ဖွင့်လှစ်ခဲ့ပြီးမတ်လ6ရက်နေ့အထိခင်းကျင်းပြသနေပါတယ်ရှင်ရိုးမြမပကြီးကိုတကြောင်စွဲမြင်းတွေနဲ့ဆေးချဲ့ပြီးနှွယ်နှောင်းမှုခက်ထန်မှုတည်ငြိမ်မှုလှုပ်ရှားမှုဟန်တွေနဲ့ရုပ်ဝတ္ထုတွေကိုထင်ရှားပေါ်လွင်အောင်ရေးဆွဲတဲ့နည်းဖြစ်တယ်လို့သိရပါတယ်တိမ်မြုပ်နေတဲ့မြမရိုးရာပကြီးကိုပြန်လဲဥမော်လာစေဖို့နဲ့မျိုးဆက်သစ်လူငယ်တွေလည်းမြမရိုးရာပကြီးကိုနားလဲစေဖို့ရည်ရွယ်တယ်လို့ဒီပြပွဲမှာပါဝင်ပြသနေတဲ့မြမရိုးရာပကြီးဆရာကိုစိုးကပြောကြားခဲ့ပါတယ်တိမ်မြုပ်နေတဲ့မြမရိုးရာပကြီးတွေကိုပြန်လဲဥမော်လာစေရန်ရည်ဆွဲဖို့ဆန္ဒရှိပြီးတော့ရည်ဆွဲပေးတဲ့ဆရာကြီးတွေလည်းရည်ဆွဲပြလာအောင်နောက်တော့မျိုးဆက်သစ်တွေလည်းဒီမြမရိုးရာပကြီးဆိုတာဒီအရေးမှတ်တော်လကောင်းဟုတ်တော့တော်တော်ကောင်အပြည့်တော်ကောင်သူတို့နားလည်မှုတွေရစီတဲ့ဆန္ဒရေနောက်တော့ဒီကျွန်တော်တို့ဒီ2015မှာဆိုရင်ဒီအာဆီယံပေါင်းစည်းရေးပေါ့နော်တပင်းကြီးပေါင်းစည်းရေးဒီအစီအစဉ်လေးတို့ဒါကျွန်တော်တို့ကြားထားတော့အဲ့ဒီမှာနိုင်ငံရေးစီးပွားရေးလူမှုရေးကြည်ကျင်းမှုနဲ့ပဲပေါ့နော်ဒီအရရမှာထိတိုက်ကြတာရှိမယ်ရှင်ပြိုင်တာရှိမယ်လက်တို့တာရှိမယ်ဖလှယ်တာရှိမယ်ပေါ့အဲ့ဒီမှာဒီရေးကြီးမှုအခက်အနော်တစ်ခုပြည်တယ်ကျွန်တော်မြမပကြီးကပါနဲ့ကင်ဆွေးလို့ကျွန်တော်တို့ရင်ဆိုင်ကြမယ်ပေါ့နော်ဒီသတင်းလေးကိုကျွန်တော်ကလည်းဒီအဖွဲ့ရဲ့ကူစားပေးချင်အောင်ပြောကြပါတယ်ဆက်လက်ပြီးတော့လဲမြမအမှုပညာပုံရိပ်ကိုတခြားနိုင်ငံတွေကခံစားနားလည်သိရှိအောင်ရက်တိကြိုးပမ်းသွားဖို့ဆန္ဒရှိတယ်လို့ပြောကြားခဲ့ပါတယ်မြမရိုးရာရဲ့ညနှုန်းခံစားချက်လေးတွေနဲ့ပုံရိပ်လေးတွေမပြောက်ပြက်အောင်အငြင်းနဲ့ပူးပွဲပြီးတော့သွားမှဒီမြမဆွေသားလေးကိုကဘာအပြည့်ပြည့်နဲ့ဒီဝဲအောင်အောင်ကျွန်တော်ပုံရိပ်ကြီးကစွဲကြတယ်ဟိုဆန္ဒရှိပါတယ်ဒီပကြီးပြပွဲမှာမြမရိုးရာပကြီးက96ကားခင်းချင်းပြသထားပြီးရေစေးမှင်ပါတိတ်ခရိုင်လင်းနဲ့စီစေးလက်ရာတွေပါဝင်တယ်လို့သိရပါတယ်ပထမဆုံးအကြိမ်မြမရိုးရာပကြီးပြပွဲကို1998ခုနှစ်နဲ့ဒုတိယအကြိမ်ကို1998ခုနှစ်မှာပြသခဲ့ပြီးရိုးရာပကြီးဆရာကြီးတွေဖြစ်တဲ့ဥပကြီးဥကျော်ဥအေးမြင့်တို့ရဲ့လက်ရာတွေကိုပြသခဲ့ပါတယ်ပြသနေတဲ့ပွဲဟာတတိယအကြိမ်မြောက်ဖြစ်ပြီးကာတွန်းရွှေမင်းသားကမောင်းလိုင်းအမီနဲ့ပြသခဲ့ပါတယ်ဒီပွဲမှာထင်ရှားတဲ့ပကြီးဆရာတွေဖြစ်တဲ့မောင်မောင်လှမြင့်ရွှေကျော်လင်းဦးမြတ်ဟန်နဲ့အမေရိကန်ပြည်အောင်စုကပြန်လာတဲ့ကာတွန်းမောင်မောင်အောင်တို့အပါအဝင်ပကြီးဆရာ18ယောက်ရဲ့လက်ရာတွေချိတ်ဆွဲပြသထားပါတယ်ခင်ဗျာ